အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော် unity 5 lesson 3ရဲ့ကာယလေးကိုပါမှာဖြစ်ပါတယ် rendezvous avec le webmaster webmaster နဲ့ကျွန်တော် rendezvous appointment ကြီးပေါ့နော်ဆိုတော့ပထမဆုံးလုပ်ရမယ့်အလုပ်လေးက exclamation ဆိုတော့သုံးထားတယ် vous parlez d'un site de vente de produits biologiques biological products တွေရောင်းတဲ့ website တစ်ခုမှာပေါ့နော်အဲ့အကြောင်းကိုမင်းကပြောနေပါတယ် website ကိုအကြောင်းပြောနေတယ် que dites-vous မင်းဘာအကြောင်းကိုပြောမလဲ faites correspondre les affirmations et les exclamations affirmation နဲ့ exclamation တွေကိုတွဲပေးပါတယ် plusieurs réponses possibles များစွာသော response တွေဖြစ်နိုင်ပါတယ်ဒါဆိုကျွန်တော်ပြန်ပြီးတော့တွဲပေးရမှာပေါ့နော် le site est très beau လို့ပြောလို့ရှိရင်ကျွန်တော်ဘာနဲ့တွဲပြီးတော့ပြောမလဲပေါ့နော်ဆိုတော့သိလျော်ရလေးပြန်ပြီးတော့တွဲလိုက်လို့ရှိရင်ရပါပြီပြီးတော့ဘေကကြတော့ parler de votre entreprise sur quel à part စာရဲ့အလုပ်တစ်ခုမှာမင်းရဲ့ entreprise company အကြောင်းလေးကိုပြောပြပါတဲ့ faites des appréciations company မှာဆိုလို့ရှိရင်ဒီနေ့ဘယ်လိုရှိလဲအလုပ်ကဘယ်လိုလဲ employee staff တွေကဘယ်လိုလဲဆိုတော့ကိုယ့်ရဲ့ colleagues တွေကဘယ်လိုလဲကိုလုပ်ရတဲ့အလုပ်တွေကရောဘယ်လိုလဲပေါ့အဲ့ဒါမျိုးလေးကိုကျွန်တော်က appreciation လေးပြန်ပြီးတော့လုပ်ပေးရမယ်ဆိုတော့အလုပ်ကတော့ဘယ်လိုဖြစ်တယ်ဘယ်လိုပေါ့ကိုကတော့ကြိုက်တယ်မကြိုက်ဘူးဆိုတဲ့ဟာကိုဒီဘက်ကစနေကshare လို့စီပတ်တီလို့ဒီလိုပုံစံမျိုးလေးကိုသုံးပြီးတော့ကျွန်တော်ပြန်ပြီးတော့ပြောပြရမယ်ဆိုတော့ဒါကကိုစဉ်းစားတဲ့ရင်စဉ်းစားဘလောက်စာတွေကတော့ထွက်လာမယ်ဆိုတော့ဒီထားလေးစဉ်းစားပြီးတော့ကျွန်တော်ပြန်ပြီးတော့ရေးပြရပါမယ် et après အဲ့ဒါပြီးတော့ numéro 18ကကြတော့ internet ပေါ့ internet နဲ့ဆိုင်တဲ့ game လေးတွေပေါ့နော်trouver ကကြတော့ find out ရှာပေးပါ les mots du vocabulaire d'internet internet နဲ့ဆိုင်တဲ့ vocabulary စလုံးလေးတွေကိုရှာပေးပါတဲ့ဒီ action လေးတွေပေါ့နော်ဆိုတော့ action လေးတွေအနေနဲ့သုံးမဲ့ဟာလေးတွေဒီမှာစကလုံးလေးလာပြီးတော့ဖြည့်ရသေချာစဉ်းစားပြီးတော့ဖြည့်ပေးပါနောက်တစ်ခုကဒီ object လေးအဲ့ဒီ object လေးကိုကျွန်တော်သေချာစဉ်းစားပြီးတော့ဖြည့်ပေးလို့ရှိရင်တော့ရပါပြီဆိုတော့တကယ်လို့ဖြည့်ရတာခက်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီunity 5 lesson 3လေးကိုတစ်ချက်လောက်ပြန်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့လွယ်သွားပါလိမ့်မယ် et après အဲ့ဒါပြီးတော့ 19 နံပါတ်19ပါ précision utile useful ဖြစ်တဲ့ précision precise fact လေး le complément de nom noun ရဲ့ complement လေး compléter les phrases sentence လေးကိုဖြည့်ပေးပါ pour indiquer l'appartenance ou donner des précisions precision လို့ခေါ်တဲ့ precise facts လေးကိုပေးဖို့အတွက် indiquer l'appartenance ပိုင်ဆိုင်မှုတွေကိုပြဖို့အတွက် sentence လေးကိုဖြည့်ပေးပါတဲ့ဆိုတော့ example မှာသူပေးထားတယ် le planning est très chargé လို့သုံးထားတယ် chargé ဆိုတာကတော့အရင် tight ဖြစ်နေတာပေါ့အရင်များနေတာ planning ကအရင်များနေဘယ်သူတွေရဲ့ planning လဲဆိုတော့ commercial ဆိုတော့ blue free ရယ်ဆိုတော့ကျွန်တော် K နဲ့ဆက်ပေးရမယ် le planning des commerciaux est très chargé အဲ့လိုလေးပြန်ပြီးတော့ရေးပေးရမယ်ဆိုတော့တစ်ကနေခုနှစ်ကိုပါတာကိုတေချာလေးပြန်ပြီးတော့လုပ်ပေးပါ et après numéro 20 နံပါတ်20ပါ le vocabulaire des transports transportation နဲ့ဆိုင်တဲ့ vocabulary လေးတွေ leပေါ့နော် compléter avec accent aigu accent grave accent circonflexe et er ဒီစကားလုံးလေးတွေနဲ့ဒီမှာလာပြီးတော့ဖြည့်ပေးရမယ်သိလျော်ရလေးဖြည့်ရမယ်စကားလုံးကပြီးရဆိုလို့ရှိရင်တော့အရင်လွယ်ပါတယ်ဒါဆိုရင်နံပါတ်20ပါ20ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော် unity 5 lesson ဒီရဲ့အပိုင်းလေးပေါ့နော်ကာယအပိုင်းလေးပြီးသွားပါပြီဆိုတော့ဒီနေ့အပိုင်းကတော့အရန်လွယ်တာဖြစ်တဲ့အတွက်ကြောင့်မလို့ချက် feedback အနေနဲ့တည်တံ့မသွားတော့ပါဘူးစာလုပ်ပြီးသွားပြီဆိုလို့ရှိရင်ချက်ကိုပို့ပေးပါချက်ပြန်ပြီးတော့ပြန်စစ်ပေးပါမယ်အရန်လွယ်တာဖြစ်တဲ့အတွက်ကြောင့်မလို့တည်တံ့ကြည့်ပြန်ပြီးတော့မရေးပေးတော့အောင်เนาะမပြောပြတော့ပါဘူးဆိုတော့ဒီနေ့ lecture ကတော့ဒီလောက်ပါပဲနောက်ထပ် lecture မှာပြန်ပြီးတော့တွေ့ပါမယ် au revoir et à la prochaine